ယနေ့သာသာသောတက္ကရာ2550ပြည့်နှစ်လူရောဟာကောဇာတက္ကရာ1368ခုနှစ်တဘောရဲလာပြီကျော်ဇေယျနေ့ည9:40မိနစ်အချိန်ရန်ကုန်တိုင်းဘုဒ္ဓထောင်မြို့နယ်ဘုဒ္ဓထောင်ကျိုက်ဒီအက်ဆန္ဒဟုတ်စီရီတော်စပူအုပ်ရှောင်းတိလောကမန်းအောင်မဟာမုနိဖရာဗုဒ္ဓပူဇနီယပွဲတော်ဘုဒ္ဓဝန္တရခိတအသင်းဤဆင်ခြင်းမပူဇော်သောဓမ္မတပင်ဝင်ဟောကြားအပ်သောခေါတကနိကေဓမ္မဝရပါဠိတော်ထကရာပွင့်တော်၌လာရှိသောဘုဘုဒ္ဓကသောနာထေရီဇတ်တော်ဇဝတ္ထုကိုအကြောင်းပြုအခြေခံတန်စာဆင်ဟောကြားအပ်သောအမေအိုရဲ့ธรรมอ่องลันอมีญาโตเตยาโตไตไตปาเตยาเนอเมโอเยธรรมอ่องลันเนอัตตจีโตเลเวทัตตันเนวริยะเตยาโกสวยไกปิโตดีบวะดีทานะต้วมาอเส้นเนชั้นตาโกยะตวาเดอเมโอจีเตยาเยอะจองโกနာကြာကြည်ညိုကြည့်တဲ့အချိန်မှာအလုံးသောတို့ဓမ္မဆွေတော်မြို့တော်များတကယ်တရားဓမ္မကိုအထုကြိုးစားခြင်းနဲ့ဆိုရင်အိုတယ်လို့မရှိဘူးဆိုတာလေးကိုတတိပေးတဲ့အနေနဲ့ဒီညဒီတရားနဲ့ဓမ္မဒါနပြုပါမယ်။ဒါကြောင့်တရားတော်ကိုမဟုတ်ကြမီမနာကြမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကြီးရဲ့ဂုဏ်တော်တရားတော်မြတ်ရဲ့ဂုဏ်တော်သံဃာတော်မြတ်တို့ရဲ့ဂုဏ်တော်ကိုအာရုံပြုပြီးတော့ရှိခိုးကြတော့ပူဇော်လိုက်ကြရအောင်ဒါကြောင့်အလုံးဓမ္မဆွေတော်မြို့တော်များခိတ္တခဏညင်သက်စွာနေထိုင်ပြောဆို၏လက်အိုလေးသည်ချီမျက်လွှာလေးသည်ချထားရုပ်ဘက်ပူဇော်နေတဲ့ဘုရားတရားသံဃာယန္နာမြတ်သုံးပါးရဲ့ဂုဏ်တော်များကိုအာရုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်ဘုဒ္ဓလကေသမုပ္ပန္နဟိတယသဗ္ဗပါဏိနံဓမ္မလကေသမုပ္ပန္နဒုက္ခယသဗ္ဗပါဏိနံသံဃလကေသမုပ္ပန္နပုညခေတံအနုတ္တရံဣဒိနာသစ္စာဝဇိနာဒုခိတာဟွန်တုသာတော်ဘုဒ္ဓရန္တစုပယံဘုဂိုင်းဒုနိုင်မမြင်ဂေါရမဘုရားရှင်ကိုတော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမြစွာသတ္တဝါတို့၏ဣဒာယလောကီလောကုတ္တရာနှပြသောအစီအပွားအလို့ငါလောကီလူပြေနယလောကရအတွင်း၌သမုပ္ပန္နောကောင်းစွာမသွေပွင့်ထောဘောပေါတော်မူလာပါ၏ဓမ္မောမလိတံဖွေလိတံနိဗ္ဗာန်ပရိယဟုစွာသောအမြတ်တော်ထားဆေပါသောတရားတော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမြစွာသတ္တဝါတို့၏ဒုက္ခယကိုချမ်းသာဖို့ယံစိတ်ချမ်းသာဖို့ယံဒီဘဝချမ်းသာဖို့ယံဘဝဓမ္မလုံးချမ်းသာဖို့ယံအလို့ငါလောကေလူပြေနယလောကရအတွင်း၌သမုပ္ပန္နောကောင်းစွာမသွေဝင်ထောပေါ်ပေါက်တော်မူလာပါ၏သံဃောမခရံလီယောဖလထံလီယောစွာသောရှိအောင်သောအရိယသံဃာတော်မြတ်နှင့်တကွရ
ยะโกละสิเทมอตังฆาโรอะศีญะบังโตติตะวะปานีนังคะติมยาสวาตะตะวะโตอิอะนุตตะระอะตุมะสิมะนะสวาโตปุญญะเขตังกัมมุญญูรุไซปิญเจฉายะเลยามีกังจิตะเพ ลกิลุเพนะยะอโนกะระอตวินไทตะมุปปันโนกังสวามะตุยปวินท้อบ่บ่าวดอมูลาบาบีอีอีตินาทิสสาโหสีนาอีโตนุตังโพธุเพญยิหอมันสวาเปียวสุยาโตปะนามะทิสสาสกาจัง ตาเดอเตียจิกินสิกังวิญญะกุณโณตินทุโรเซนเตียนาปริตตะบังโตติทุกขิตาอันตริเปี่ยวเปสีวาตะเลยะเสสะสวินละวัพพะตะชังตาจินสิจะกุณฑีหวนตุผิจะบาสิกุณฑะติ นิโรคาสะโกอิสิญสิญสิญโกสิณบาโรอิสิญสวะโตสิญอะปองโตมาเลกินเวจะกุณฑีหวนตุผิจะวาสิกุณฑะติเนวยาสะอะดานุวาดาภิปะระนุวาดาภิ ดันดาภิทุกขติภิอสาสิกุณโตมะกองโตภิยะปองโตมาเลกินเวจะกุณฑีหวนตุผิจะวาสิกุณฑะติเนตกาสะมะญุมะเมนตะโกสิญฤ ဟွန်တို့ယခုစွာသောတစ္စာသကနှင့်ဘုလိုအပ်သောမေတ္တာတည်းရှင်ဝါတို့ကြောင့်အချိန်မကြာကိုစီကိုငါဖြစ်တော်မူနိုင်ကြပါစေကုန်သတည်းကဲချမ်းသာသလိုတတ်သာသလိုထိုင်ပြီးတော့နာပါပါတရားလဲ အမေအိုရဲ့ဓမ္မအောင်လံနဲ့နော်ယောဇဝဒတတံဇီဝေကုသိတောဟိနဝီရိယဤကဟံဇီဝိတံတိယောဝီရိယမာရပ္ပတောဒလံ ယောဇဝဒတတံဇီဝေကုသိတောဟိနဝီရိယဧကဟံဇီဝိတံတိယောဝီရိယမာရပ္ပတောဒလံဘေကဝေပရိသန်လေးပါးရှင်သာချက်သမိတောယောဇအကျင့်ပုဂ္ဂိုလ်တယောက်တိက ကိုယ်တည်တော်ပြင်းရင်ညီငွေလာသည်ဖြစ်၍ဟိနဝီရိယမိမိမှာရှိနေတဲ့လုံလဝရိယတရားတွေကိုလျှော့ချထားသည်ဖြစ်၍ဝဒသတံနှစ်ပေါင်းတရာကာလကြာအောင်စေစည်းဝေရအကယ်၍များအသက်ရှင်နေခဲ့ညာအောင် ဒါသာဘုက္ကလသာထိုလုံးလာဝရိယကင်းပြင်းပြီးတော့အသက်ရှင်နေတဲ့ပုဂ္ဂိုလ်ဤဇီဝိတံဇီဝနာတော်ဒီဘဝဒီသာသနာကြီးမှာလာပြီးတော့အသက်ရှင်ရခြင်းသည်ဒီရောတကယ်မြတ်တဲ့အသက်ရှင်ခြင်းသည်နာဟောတိဘယ်တော့မှမဟုတ်ပါကြီး
ပါပိယောယုံညာနေအောက်တောင်းကြတဲ့အသက်ရှင်ခြင်းသည်ဟောတိဖြစ်ပါပေ၏ဝရိယမိမိတို့ရှိအပ်တဲ့လုံလဝရိယတရားကိုတောင်းလောင်းမြဲမြဲမြံမြံပြင်းပြင်းထန်ထန်အရဘတော်အရဘံဒသအထောအသောပုဂ္ဂိုလ်၏ ဧကဟံတဏိတယတဏနတဏာဤကလေးမြဇီဝေတံဇီဝနာတောဒီဘဝဒီသာသနာဤအတွင်မှလာပြီးတော့အသက်ရှင်ခြင်းသည်သေယောတကယ်မြတ်တဲ့အသက်ရှင်ခြင်းသည်ဟောတိဖြစ်ပါပေ၏ပါပိယောယုံညာနေအောက်တောင်းကြတဲ့အသက်ရှင်ခြင်းဆိုတာ နာဟောတိဘေသောအခမမဖြစ်ပါကြ။ဤသည်သောဘဂဝါဘုန်းတော်၆ပါးသခင်ဖျားရှင်ကိုရောမြတ်ကြီးသည်ဝိရသဝနံဝရိယတရားရဲ့ဂုဏ်ကျေးဇူးကိုဩဇာကရုဏာရှိသောမေတ္တာအဖြင့်မင်းကြတော်မူခဲ့ပါပေသည်။ သေးတဲ့ဟောဒီဂါထာလေးကိုမြန်မာလို့တဲ့တဲ့ပြန်လို့ပြောကြဟောကြမယ်ဆိုရင်လူတယောက်ဟောဒီဘဝဟောဒီသာသနာဤထဲမှာနှစ်ပေါင်းတရာကာလကြာအောင်အသက်ရှင်ခွင့်ရမယ်သေးတဲ့နှစ်ပေါင်းဘယ်လောက်လဲနှစ်ပေါင်းတရာကာလကြာအောင်အသက်ရှင်ခွင့်ရနေတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းသည် လုံလဝရိယတွေကလည်းကင်းနေမဲ့ပြင်းပြင်းရည်ရည်နဲ့အသက်ရှင်နေမယ်ဆိုရင်နဲ့အဲဒီလုံလဝရိယကင်းပြီးတော့ပြင်းပြင်းရည်ရည်နဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်ရဲ့နှစ်ပေါင်းတရာကာလကြာအောင်အသက်ရှင်ရခြင်းသည်ဒီဘဝဒီသာသနာဤထဲမှာလာပြီးတော့အသက်ရှင်ခွင့်ရလိုက်တာဖြင့်မြတ်သောအသက်ရှင်ခြင်းမဟုတ်သေးပါဘူး ဝရိယကင်းပြီးတော့အသက်ရှင်နေနှစ်တရာပဲနေရပါစေပရိသတ်မြတ်သောအသက်ရှင်ခြင်းဖြစ်ပါမှာလားမြတ်သောအသက်ရှင်ခြင်းမဖြစ်သလိုပါပဲဒီဘဝကြီးထဲမှာအကြာကြီးနေသွားလို့ဝရိယကင်းပြင်းပြင်းတွေ့တွေ့နဲ့အသက်ရှင်တဲ့အချိန်မှာကုသိုလ်လုပ်ငန်းတွေပါတစ်ခုမှမပြုခဲ့အကုသိုလ်တွေနေတာအချိန်ကုန်သွားတဲ့အတွက်ကြောင့်နဲ့ အဲ့ဒီပုဂ္ဂိုလ်ရဲ့ပြန်ရလမ်းကရောပရိသတ်ရဲ့အမြင့်ရောက်မလားအနစ်ရောက်မလားအနစ်ရောက်ဦးမှာဟုတ်လားဒီဘဝကြီးထဲမှာလည်းနှစ်ပေါင်းတရာနေခွင့်ရတယ်မြတ်သောအသက်ရှင်ခြင်းမရယုံနဲ့မကဘဲနဲ့ယုံနိုင်နဲ့အောက်တန်းကြတဲ့ဘဝကိုသွားရမယ်အသက်ရှင်ခြင်းဆိုရင်ခေတ်စကားနဲ့ပြောရင်ပရိသတ်ရဲ့လွမ်းလောက်ပါမှာ မလွမ်းတော့ဘူးနှစ်တရာဘာသွားပြီးတော့တန်ဖို့ရှာမနေဟုတ်လားအဲဒီလိုနှစ်ပေါင်းတရာကာလကြာအောင်ပြင်းပြင်းထန်ထန်ဝရိယကင်းပြီးတော့အသက်ရှင်တဲ့ပုဂ္ဂိုလ်ရဲ့အသက်ရှင်ခွင့်ရခြင်းသည်ဘာတန်ဖို့မှမရှိတဲ့ယုံနေတဲ့အသက်ရှင်ခြင်းဖြစ်တယ်လို့ပဲဒီဘဝဒီသာသနာဤထဲမှာလူဖြစ်ခွင့်ရတဲ့အချိန် လူသားတရားရဲ့ထက်သန်တဲ့လုံလဝရိယတရားကိုမြင်းမြင်းမြန်မြန်ပြင်းပြင်းထန်ထန်အာရဘတော်အာရဘန္တတအမြဲတမ်းအားထုတ်နေတဲ့ပုဂ္ဂိုလ်ရဲ့ဝရိယတရားကိုထက်လဲထက်သန်နဲ့မြင်းလဲမြင်းမြန်နဲ့ပြင်းပြင်းထန်ထန်နဲ့အမြဲတမ်းအားထုတ်နေတယ်ဆိုရင်အဲဒီလိုဝရိယတရားမြင်းမြန်မြန်ပြင်းပြင်းထန်ထန်နဲ့အားထုတ်နေပြီးတော့ ဒီဘဝဒီသာသနာမှာတနည်းတည်းရဲ့တဏ္ဍနဲ့တဏ္ဍာယီတခဏလေးမြတ်အသက်ရှင်ခွင့်ရပါစေတဲ့ပရိသတ်အဲ့ဒီခဏလေးအသက်ရှင်ခွင့်ကခဏလေးလို့ဆိုတော်လဲပဲမြတ်သောအသက်ရှင်ခြင်းပါဤတော့ပရိသတ်အသက်ရှင်ခွင့်ရတာကြာတာမကြာတာနှစ်ရှည်တာနှစ်တူတာသည်ပဒါနာဟောရတာမဟုတ်ဘူးပရိသတ်
အသက်ရှင်ဝင်ရတာကြာတာမကြာတာနှစ်တို့ရာနှစ်ရှိတာသည်ဗဒနာမဟုတ်ပါဘူးလူဘဝလူခန္ဓာရတဲ့အချိန်လူသားတရားရဲ့တဏ္ဍာမှာရှိရမယ်ထက်သန်တဲ့လုံလဝရိယတရားတွေကင်းပြီးတော့အသက်ရှင်မယ်ဆိုရင်နှစ်တရာအသက်ရှိပါစေအဲ့ဒီပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းသည်မြတ်သောအသက်ရှင်ခြင်းမဟုတ်သေးပါဘူးလူသားတရားရဲ့လုံးလာဝရိယတရားတွေကိုထက်ထက်တန်တန်မြင်းမြင်းမြန်းမြန်းပြင်းပြင်းထန်ထန်အမြဲတမ်းအထုံကြိုးစားနေတဲ့ပုဂ္ဂိုလ်ရဲ့တခဏလေးပဲအသက်ရှင်ခွင့်ရပါစေအဲ့ဒီတခဏလေးကပရိသတ်အမြတ်ဆုံးနိဗ္ဗာန်အထိပို့နိုင်တဲ့အတွက်ကြောင့်နဲ့အဲ့ဒီတခဏလေးအသက်ရှင်ရတာကမှမြတ်သောအသက်ရှင်ခြင်းဖြစ်ပါတယ်ဒီလောက်ပြောပြင်ပရိသတ်ကိုကိုကိုဝေပန်လို့ရမသွားဘူးလားငါသည်လုံလဝရိယတွေထက်သန်ပြီးတော့အသက်ရှင်နေတဲ့ပုဂ္ဂိုလ်လားငါသည်လုံလဝရိယတွေကင်းပြီးတော့အသက်ရှင်နေတဲ့ပုဂ္ဂိုလ်လားယေလို့ကိုကိုကိုဆင်ခြင်းသုံးသပ်လိုက်ပြီးဆိုရင်ပရိသတ်ကိုယ့်ရဲ့အသက်ရှင်ခြင်းဟာအမျက်ဖက်ပါနေတယ်အယုတ်ဖက်ပါနေတယ်ဆိုတာကိုယ်တိုင်ဆုံးဖြတ်လို့မရဘူးလားရတယ်ဒီတော့ပြိဿဘယ်ဘက်ပါသွားဟင်ဘယ်ဘက်မှမပါဘူးဖခင်တပည့်တော်တို့ကအထက်လည်းမသွားခြင်းမူအောက်လည်းမသွားခြင်းမူအလင်မှသကောစကပဲနေခြင်းမှာဘယ်ဘက်မှမပါဘူးမို့လားကိုတော့မသိဘူးမို့လားအေးပရိသတ်တခါတခါကိုရှောက်နှမ်းနေတဲ့လံခီးကဘယ်ကိုသွားနေတယ်ဆိုတာတော့ဥတေရမသိဘူးဆိုရင်ကိုရည်စရာကြီးဖြစ်မနေဘူးလားဤတော့ပရိသတ်ရေမိမိဟောဒီလူဘဝရတဲ့အခိုင်လေးကချိန်ပြီးတော့ကြည်လိုက်စမ်းမှာလူဘဝဆိုတဲ့ရာခဲတဲ့ဒုံလဘာတရားကိုလည်းမိမိတို့ရနေတယ်ရနေတဲ့အချိန်ကြည်လိုက်ပြန်တော့ဂေါရမမြတ်စွာဘုရားရဲ့သာသနာတော်တွင်မှဘုရားရှင်သတ်တော်ထင်ရှားမရှိပေမယ့်ပရိသတ်ဘုရားရဲ့ကိုယ်စားမှန်ကန်တဲ့တရားတော်ရင်းအစွန်အမတွေသာသနာကြီးနဲ့တည်တံပြီးတော့လူဖြစ်ခွင့်ရနေတာလူလည်းဖြစ်တဲ့သာသနာနဲ့ရောကြုံမနေဘူးလားလူဖြစ်ခွင့်လည်းရနေတယ်သာသနာကြီးနဲ့လည်းကြုံတွေ့ခွင့်ရနေတယ်သာသနာကြီးနဲ့ကျုံမြန်တော့လေပြိတ္တယေကိုယ်တိုင်ကဟောဒီသာသနာထွန်းကားနေတဲ့ဟောဒီနိုင်ငံမှာလူဖြစ်ခွင့်ရနေတယ်နိုင်ငံရဲ့လူမျိုးရဲ့ဘဝရဲ့ဆင်းရဲချမ်းသာကိုတို့ပြိတ္တဘာရင်းနဲ့ဘလို့ပဲပိုင်းပြီးတော့ပြောပြောအခုကိုရနေတဲ့ဘဝကတော့တကယ်လူသားတယောက်ရဲ့မြင့်မြတ်တဲ့ဘဝကိုကောင်းကောင်းကြီးရမနေဘူးလားအကယ်များတို့တရားဓမ္မပေါင်းတော်ကောင်းနေလူဖြစ်ခွင့်တော့ရပါရဲ့သာသနာထွန်းကားတဲ့ဟောဒီခင်မလည်းလူဖြစ်ပါရဲ့သို့တော့သာသနာမရှိတဲ့နိုင်ငံမှာများသွားပြီးတော့လူဖြစ်နေမယ်ဆိုရင်သာသနာကြီးနဲ့အခွင့်အခါကြုံတော်လဲပြိတ္တရင်သာသနာနဲ့ထိတ်တိုက်တွေ့နိုင်ရဲ့လားမတွေ့နိုင်ဘူးဒါကြောင့်အခွင့်ကောင်းကတော့ဒုပြိတ္တလက်ထက်အကုန်ရမနေဘူးလားအကောင်းဆွေကြောင့်အကျိုးကိုခွဲခြားတတ်တဲ့လူသားတယောက်လည်းဖြစ်နေတယ်အကောင်းဆွေကြောင့်အကျိုးရင်းနဲ့ဆုံးမနေတဲ့မြတ်စွာဘုရားရဲ့သာသနာထွန်းကားတဲ့ဒီနိုင်ငံမှာလည်းလူဖြစ်ခွင့်ရနေတယ်သာသနာတော်တွင်မှလည်းလူဖြစ်ခွင့်ရနေတယ်အကြောင်းကောင်းလေးပေါင်းမိပါလျက်ကနဲ့ကိုယ့်ရဲ့လုံလဝရိယတရားတွေထက်ထက်သန်သန်ပထားလိုက်ဖို့ဆိုရင်အကျိုးကောင်းနေရသင်ပါလျက်ကင်းနဲ့မရဘဲနဲ့လွယ်သွားမယ်ဆိုရင်နဲ့မမြင်ရသေးတဲ့အနာဂတ်ကိုကြိုတွေးကြည့်စမ်းငါဟာဒီလိုအကြောင်းကောင်းကောင်းနဲ့ပေါင်းစုံပြီးလူဘဝရဖို့နောက်ထပ်မျောလင်းခွင့်ရှိသေးရဲ့လားလို့ကြောက်တက်မယ်ဆိုရင်စဉ်းစားဖို့မကောင်းဘူးလားကောင်းတယ်ပြိဿအခုဘလောက်အကောင်းနေရနေလဲကဲပြိဿအကယ်မြတ်တို့ပြိသက်ဤရလိုနေရဟုတ်လားအဲ့ဒီအာရကဘာမှာလူသွားဖြစ်သာသနာမြတ်စွာဘုရားပွင့်တဲ့ခေကြီးထဲမှာလူဖြစ်တာမှန်တော်လဲဖရာသာသနာမရှိတဲ့နိုင်ငံမှာလူဖြစ်သွားပြီဆိုရင်ပြိသက်သာသနာနဲ့အဆက်တဲ့အကျင့်အလုပ်လုပ်လို့ရပါမလားမရဘူးဟုတ်လားဒါကြောင့်အလွန်ကောင်းတဲ့အခွင့်အရေးတွေကိုယ့်လက်ထဲမှာရှိမနေဘူးလားရှိနေတယ်
မိမိတို့ရဲ့လက်ထဲမှာအလွန်ကောင်းတဲ့အခွင့်အရေးကောင်းတွေရပြန်ရညတော်လဲဝရိယကင်းပြီးတော့ပြင်းပြင်းတွယ်တွယ်ရင်းနဲ့အသက်ရှင်နေမယ်ဧကစားကကာမဂုဏ်ခံစားကပြောကပါကနဲ့ဒီလူဘဝမှာနေတတ်ပြီးတော့ပြန်ထွက်သွားမယ်ဆိုရင်ပြိတ္တရေလူဖြစ်ရတာတန်ဖိုးရှိဖို့နေနေတာဒါ အပေလေးပါးကိုသွားဖို့ရအတွက်ရိတ်ခါလာစုတာနဲ့တောင်တူသွားတတ်ပါတယ်မဟုတ်ဘူးလားဒီတော့လူဘဝကနှမျိုးပဲရှိတယ်ကုသိုလ်ရရင်ရမရရင်အကုသိုလ်ပဲဒီတော့ကုသိုလ်ရတဲ့လမ်းကြောင်းပေါ်မရှောင်မိသမျှပြိတ္တရေဘယ်လမ်းကြောင်းပေါ်ရောက်မလဲအေးအပေအတွက်ရိတ်ခါလာရှာတယ်လို့ကြီးဆိုရင်မရှုံးဘူးလားဒီတော့ပြိတ္တ ဒါနာကောင်းမှုမှာပဲဖြစ်ဖြစ်သီလကောင်းမှုမှာပဲဖြစ်ဖြစ်ဘာဝနာကောင်းမှုမှာပဲဖြစ်ဖြစ်ဒါကဘာသာရေးနဲ့ပတ်သက်တဲ့သက်ဆိုင်တဲ့ထိုင်ရိုက်စကားအေလောကီပညာရေးမှာပဲဖြစ်ဖြစ်စီးပွားရေးမှာပဲဖြစ်ဖြစ်လူမှုရေးမှာပဲဖြစ်ဖြစ်ယာတုဂုံသိတဲ့ရှာတဲ့နေရာမှာပဲဖြစ်ဖြစ်နေရာတကာမှာပြိတ္တရေးသေးကြတာတစ်ခုကတော့ဝရိယတိရှေဆုံးကပါပဲ ဝရိယမရှိရင်ပညာသင်နေတဲ့ကျောင်းသားတွေရောပြိဿရေအဆင့်တန်းမြင့်တဲ့ပညာရက်ကိုရပါမလားမရဘူးဟုတ်လားအကုန်လုံးကိုယ့်ရဲ့ဘေးနားမှာပညာရှင်တွေကိုချိန်ကြည့်လိုက်ဇေယောင်ဖြစ်သွားတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရှိတယ်အင်ဂျင်နီယာဖြစ်သွားတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရှိတယ်အေးဒီတဲ့နှင့်ကြည့်လိုက်တော့ပြိဿရေဆယ်တန်းမအောင်မဲနဲ့ကလေးကချင်းဖြစ်သွားတာတွေရောမရှိဘူးလား သာမန်ဘီဘီအက်စီဘွဲလောက်ကတော့ပြောမနေနဲ့ပြိဿရေပညာရေးတွေအကုန်လုံးကိုခွဲကြည့်လိုက်တဲ့အခါအခြေခံအကြဆုံးကွဲပြားခြင်းရဲ့လမ်းကြောင်းဒီဘာဖြစ်သွားလဲဝရိယတရားပဲဟုတ်တယ်မို့လားဝရိယတရားပဲဒါဦးဇင်းတို့ကဘာကြောင့်ပြောလဲဦးဇင်းတို့နဲ့ငယ်ငယ်ကအတူတူပညာသင်ခဲ့တဲ့တငယ်ချင်းတွေပဲပြိဿရေ အခုအချိန်လေးဘာမှမကြည့်သေးတဲ့40ပန်းဝန်းကျင်အရွယ်လေးရောက်ကြတဲ့အခါတယောက်နဲ့တယောက်ဆုံလို့ကြည်လိုက်တော့တချို့လဲဓမ္မစီရအောင်သွားတာရှိတယ်တချို့လဲတိုးလို့တန်းတန်းအကြီးတန်းနဲ့ပြန်ပြီးတော့နေရတာရှိတယ်တချို့လဲပဲဟိုမရောက်ဒီမရောက်ဓမ္မစီရမအောင်အကြီးတန်းတော့အောင်ရင်ဟိုဟာလို့လို့ဒီဟာလို့လို့ဗီဒင်လို့လို့ရတရားလို့အကုန်လုံးပြိဿရေလူလိုပြောရင်လိုင်းစုံလိုင်းကြောင်နေအများကြီးဖြစ်သွားတယ်ဟုတ
ာဓိကွာသွားလိုက်တာလူဘဝတွေရဲ့ပညာရေးပိုင်းဆံရတွေမှာရောတယောက်နဲ့တယောက်ကွာမသွားဘူးလားဝရိယတရားကခွဲခြားမိလိုက်လို့ပညာရေးတွေမှာတယောက်နဲ့တယောက်အနစ်နဲ့အမြင့်နဲ့အနိတ်နဲ့အမြင့်နဲ့ကွာပြီးတော့သွားရတယ်လို့ပဲစည်းဝါးရေးနေပဲကြည့်လိုက်တော့ရောပြိသက်ဝရိယတရားဒီမပါပဲရပါမလားမရဘူးပြိသက်ဒီခေတ်ကြီးထဲမှာဆိုရင်ဝရိယကနှစ်ဆတော့တင်ထားဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါကြောင့်ပညာရေးမှလည်းဝရိယမပါရဲ့နောက်ကနေခဲ့ရရသလိုပဲဇီဝရေးနဲ့တခြားတခြားအရေးတွေမှလည်းပဲဝရိယမပါတော့နောက်ကကြံခဲ့ကြတာပါပဲဒီတော့ဝရိယတရားကအကောင်းနေကြည့်ရွေးပြောရင်ရောဝရိယတရားနဲ့ပဲရှင်ပြောလို့မရဘူးလားပညာရေးပြီးတော့ကုသိုလ်ရေးကြည့်လိုက်ဒါနာကောင်းမှုလုပ်ငန်းကိစ္စတွေမှာလည်းပြိတ္တန်ရေဝရိယနောက်ကျသွားတဲ့ပုဂ္ဂိုလ်တွေမိမိလူမဲ့လို့ရည်မှန်းထားတာတောင်မှသူများရှိကလူသွားလို့နောက်ကကြတော့နောက်ဆုံးဟာပဲလူရတာဖြစ်တတ်ပါတယ်ဒါနာကောင်းမှုမှာတော့ပြိတ္တန်ကိုနောက်တလန်းနောက်ကျသွားရင်ကိုလူကျင်တဲ့အလူတွေဆန္ဒရှိပါရက်ကင်းနဲ့လက်လွတ်ရတာကိုယ်တိုင်စဉ်းစားကြည့်ကြုံမှုသလားမကြုံဘူးလားကြုံမှုတယ်ဟုတ်လားဒါနာကောင်းမှုမှကြုံရသလိုသီလကောင်းမှုမှလည်းဝရိယနဲ့လို့ဝရိယကင်းလို့မရလိုက်တဲ့အချိန်တွေမြောင်များစွာအမြတ်ဆုံးဖြစ်တဲ့ဘာဝနာကောင်းမှုကိုအချိန်မီမပွားထားတဲ့အတွက်ကြောင့်ဘဝနောင်ရင်မှတန်တရာလွတ်ကြောင်းမပြောပါနဲ့ဒီဘဝကြုံလာတဲ့လောကရန်တရားကိုယ်တော်မှဖေးစီးနဲ့မြာမှန်မသီလအောင်ခံစားရတတ်ပါတယ်ဒီတော့ဝရိယတရားရဲ့ရှေ့ဆောင်မှုနဲ့ဝရိယတရားရဲ့နောက်ကျမှုဟာလူသားတွေရဲ့ဘဝတွေကိုတလွာစီတလွာစီပိုင်မသွားဘူးလားပိုင်သွားတယ်ဒ
ဒါဆိုရင်အားလုံးသောတို့တက္ကရာမပေါင်သူတော်ကောင်းနေဒီနေရာမှာတရားဝဲကိုကျင့်ပါနေတဲ့ဆိုတာကအစောကြီးတဲ့ကသိပေမဲ့လာခြင်းနဲ့ပုဂ္ဂိုလ်တွေကနေတိုင်းနေတိုင်းရောက်အောင်လာနိုင်ပေမဲ့ပြင်းနေတဲ့ပုဂ္ဂိုလ်တွေနောက်နာကနေတိတ်ခွေဆောင်ပြီးတော့ဗီစီဒီဆောင်ပြီးတော့နာမဲ့ပုဂ္ဂိုလ်တွေကြတော့ဟောဒီနေရာရောက်ပါမလားမရောက်နိုင်ဘူးအာယုံဉာဏ်ပြိတ္တတူရဲ့လားမြင်ရတဲ့အမြင်အာယုံလက်တွေ့အာယုံနဲ့ဗီစီဒီကိုကြည့်ရတဲ့အရာသာတူပါမလားမတူတော့ပြိဿသေးကြတာတခုကတော့ဒုပြိဿပြန်သွားရင်သေးကြပေါ့အဲ့ဒီလူတွေကတရားပွဲသာမလားအိမ်ပေါက်ကငုတ်တို့ထိုင်ပြီးဟေးနောက်ကြလိုက်တာရေတရားဘယ်လောက်တောင်ကြာလို့တော့ဟောစာမေးပြီဟုတ်လားပြီးလို့ချင်းဘာတရားဟောတော့ဘာတရားမပြီးနိုင်ဘူးဖြေရတဲ့လောလားဘာတွေဥတည်ပြီးဟောတာတော့ပြီးနေပြီးတော့နောက်ဆုံးကြတော့ရရလာရင်ဟုတ်လ
ာလူကဖြည့်ခြင်းမှန်းသည်မဖြည့်ခြင်းမှန်းသည်ကို့မှာမျက်နှာငယ်လေးနဲ့မေးမနေရဘူးလားမပြောနဲ့ပရိသတ်ဟုတ်လားသိချင်းကိုယ်တိုင်သွားခတင်းနဲ့ပြောချလိုက်ဟုတ်လားအဲ့တော့ပရိသတ်ဝရိယတရားဟာဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတရားတွေမှလည်းသူကရှေ့ဆောင်သွားတယ်လို့မကောင်းတဲ့နေရာတွေကိုပျော်တာမွေ့တာသွားတာလာတာကြတော့ရောပရိသတ်ဝရိယမပါလို့ရောက်ပါမလားဒီနေရာလေးမှာထွန်တွဲလိုက်ဟောဒီနေလိုနေမျိုးဒီနေ့ဘာနေပါလိမ့်ဒီနေ့ဘာနေတနင်္ဂနွေနေ့ဟုတ်လားတကားဒီတော့မြင်ရတာကံကောင်းတယ်လို့ပတ်ဟုတ်လားဘာဖြစ်လို့လဲဒီနေ့ဒါပရီးမီးယားဘောလုံးရှိတဲ့နေ့ဟုတ်လားဟုတ်လားဒီနေရာတရားဝဲကိုအားခဲ့ပြီးတော့လာကြတဲ့ပုဂ္ဂိုလ်တွေကရောက်အောင်လာကြသလိုပရိသတ်ဒီကနေ့ပဲယဟန္တာဖြစ်အောင်ဟောမယ်နိဗ္ဗာန်ပို့ပြီးတော့အရောက်ဟောမယ်လို့ဟောခြင်းသလောက်ဟောဘောလုံးမွဲမခွာနိုင်တဲ့ပုံကိုယ်လေးကြတော့လေဘောလုံးမွဲရှိရာလက်ဖက်ဤဆိုင်ကိုတန်းပြီးတော့မပြေယုံတမဲသွားတာကြတော့ရောဝရိယမပါဘဲနဲ့ရပါမလားဒီချေစုံမဲနော်ဝရိယကပြိဿာကောင်းတဲ့နေရာကိုသွားနေတာလေဝရိယချေစုံနဲ့သွားနေတာပါပဲအေးဟောဒီလောကုတ္တရနေပေဆန့်ကျင်ဘက်နေရာတွေသွားနေတော့ရောဝရိယမပါဘဲနဲ့ရပါမလားတဂမဤသည်ဆိုရင်လေတရားဝဲအခဲလို့လာရတဲ့ပုဂ္ဂိုလ်ဤမြောင်များစွာရှိသလိုဟိုနေရာဒီနေရာဟိုကလက်ဒီကလက်သွားတဲ့ပုဂ္ဂိုလ်ရောပြိတ္တဝရိယမပါဘဲနဲ့ရောက်ပါမလားကဲသူတို့ကပူတော်ထက်တန်ရသေးတယ်ပြိတ္တအချိန်မီမရောက်သွားရင်ပွဲလွတ်သွားမှာဆိုလို့အပြေးသွားရအောင်မှာဟုတ်လားဒီတော့ဝရိယတရားဒီကောင်းတဲ့နေရာသွားရင်လေဒီချေဒီလက်ဒီရုပ်တရားနဲ့မကောင်းတဲ့နေရာသွားရင်ရောပြိတ္တဒီတိုင်းပဲတရားဝဲအားခဲ့ပြီးတော့လာရတဲ့တခါကြီးရှိကြသလိုပရိသတ်ဒီနေရာမှာလူတွေမြောင်မြောင်များများရှင်းရှင်းလင်းလင်းမြင်ရသလိုပဲ VR station တွေမှာသွားကြည့်လိုက်တော့ရောခုံလို့ကလို့မော့လို့တောက်လို့ပြောမနေဘူးလားအဲ့ဒီလူတွေရောဝရိယနဲ့အချိန်မီမသွားရင်ပရိသတ်ရေကိုချက် point လေးတွေလွဲမသွားဘူးလားလဲသွားမယ်ဒီတော့ဝရိယတရားသည်ခုနေရသွားလဲဒီဝရိယပဲဒီနေရသွားလဲဒီဝရိယပဲဆိုတော့သို့တော့ဝရိယလို့အမည်တစ်မျိုးတည်းတူပေမဲ့သွားတဲ့နေရာချင်းတူရဲ့လားလှုပ်တဲ့အလှုပ်ချင်းတူရဲ့လားရည်ရွယ်ချက်ချင်းတူရဲ့လားအေးသွားတဲ့အနေရာမတူဘူးလှုပ်တဲ့အလုံးမတူဘူးရည်ရွယ်ချက်မတူဘူးဆိုရင်ပရိသတ်ရှင်းရှင်းလေးပါပဲအဖြေကထွက်နေပြီးအကျိုးပေးကြတော့ရောတူပါမလားအဲဆိုရင်တရားဝင်အားခဲလို့လာရတဲ့ဒုဓမ္မဆွေတော်မျိုးတော်တွေကတရားနာရတဲ့ကောင်းမှုကုသိုလ်ရလဲတဲ့အတွက်ကြောင့်ချမ်းသာရမလားဆင်းရဲရမလားဘယ်ထိချမ်းသာမှာလဲနိဗ္ဗာန်တည်တယ်ပြောမယ်တော့လားနိဗ္ဗာန်တော့လုံးဝမလျှော်ဘူးသူကဘယ်တော့မှဘယ်နေရာပြစ်ပြစ်နိဗ္ဗာန်ပဲအတည့်ပဲဟုတ်လားလွဲကမှလွဲရောဒါဆိုရင်တို့ပရိသတ်ကနိဗ္ဗာန်သွားမယ်ဆိုရင်အဲ့ဒီနေရာဟိုနေရာတွေကိုသွားနေတဲ့ပုံကိုယ်တွေကြတော့ပရိသတ်ရေဘယ်ရောက်မလဲကိုဟာကိုပို့တာကျုံနဲ့မဆိုင်ဘူးဟုတ်လားသူတို့ကြတော့နိဗ္ဗာန်နဲ့ဟိုလူကြီးကတော့ပြစ်ထဲလိုက်တာငရဲကိုဒါလိုက်ပဲဟုတ်လားပေါ်တော့ပေါ်မလာတော့မြုပ်ထဲလိုက်တာဟမ်ပရိသတ်ရေအဲ့ဒါပဲဝရိယတရားဟာဝရိယနဲ့အသက်ရှင်ခွင့်ရရင်နှစ်ပေါင်းတရာအသက်ရှင်ခွင့်ရဝရိယကင်းနေပေမယ့်အဲ့ဒီပုဂ္ဂိုလ်ဝရိယကင်းနေတယ်ဆိုရင်တန်ဖိုးမရှိဘူးခဏလေးအသက်ရှင်ခွင့်ရပါစေဝရိယနဲ့အသက်ရှင်ရရင်တန်ဖိုးရှိတယ်ဆိုတော့လေပြိတ္တရေဝရိယကြတော့ခွဲခြားဖို့မလိုအပ်ဘူးလား
လိုအပ်တယ်ဟုတ်လားဒါကြောင့်အာဒာဘိကိလေသာမသဘောယံတွေကိုပူပန်စေတတ်လောင်မြိုက်စေတတ်သောမိမိနှလုံးသားထဲမှာကိနေတဲ့လောဘကိလေသာဒေါသကိလေသာမောဟကိလေသာမာနကိလေသာကိလေသာတရားတွေကိုပူလောင်ပြီးတော့ကိုယ်ထံမှာမလာရင်အောင်ကြောက်နံသွားအောင်တိုက်ဖြတ်နေတဲ့ဝရိယတရားမျိုးကိုမှဗုဒ္ဓရှင်တော်မြတ်ကသမ္မပဒံလုံးလဝရိယတရားလို့ခေါ်ပါတယ်။ဟာဝရိယလေသမ္မပဒံလုံးလဝရိယတရားတဲ့ကိုယ်ကိုနှောက်ရက်တိုက်ခိုက်ဖြက်စီးနေတဲ့ကိလေသာတရားစိုးတွေကိုမိနဲ့မြိုက်တယ်လို့လောင်မြိုက်ပြီးတော့ကိုယ်ထံမလာရင်အောင်ပြက်ပြက်သားသာကြိုးစားအားထုတ်တဲ့ဝရိယမျိုးကိုရှင်တော်မြတ်ဘုရားကဒီနေရာမှာဆိုလိုပါတယ်ဟုတ်လားဒီတော့ပြိဿဝရိယတရားကဘယ်နေရာမှာအာကောင်းကောင်းထားရမလဲဆိုရင်လေးချက်ပေါ်လာပါတယ်ဘယ်နှချက်ပေါ်လာလဲအနုပ္ပန္နနံပါပကနံအနုပ္ပါဒယဝါယမောမြန်မာလိုပြန်လိုက်တဲ့အခါကျတော့မဖြစ်သေးတဲ့အာဟုသောကာယကံဝစီကံတရားစုတွေကိုမိမိရဲ့ယုတ်တရားနံတရားမှာမဖြစ်အောင်နဲ့ကြိုးစား၍ရှောင်ကျဉ်လိုက်နိုင်ခြင်းသည်နံပါတ်၁သမ္မပဒံလုံးလဝရိယတရားပါပဲ။မြတ်စွာဘုရားမိန့်နဲ့ဝရိယနဲ့ခဏလေးနေရပေမယ့်အဲ့ဒီခဏလေးဟာတန်ဖိုးရှိတဲ့မြတ်သောအသက်ရှင်ခြင်းဆိုတဲ့ဝရိယဟာဘယ်လိုဝရိယလဲဆိုရင်ပြိဿနံပါတ်၁ကကိုယ့်ရဲ့ကာယကံကိုယ့်ရဲ့ဝစီကံကိုယ့်ရဲ့မနောကံမှာမဖြစ်သေးတဲ့မလွန်ကျူးသေးတဲ့အာဟုသောတရားတွေကိုမဖြစ်အောင်မလွန်ကျူးအောင်ကြိုးစားနိုင်ခဲ့ရင်နဲ့အဲ့ဒါပြိဿရဲ့သမ္မပဒံလုံးလဝရိယတပတ်ပိုင်ပါပြီ။ကဲပြိဿကိုဟာကိုအခုကိုကိုကိုသုံးသက်ကြည့်နော်။တို့ပြိဿပုထုဇဉ်နေဆိုတော့အာဟုသောကာယကံနေပြုဘူးသလားမပြုဘူးမို့လား။ဝစီကံนี่ပြောဘူးသလားမပြောဘူးလားမနောကံนี่ကြံဘူးသလားမကြံဘူးလားကဲမိမိတို့ပြုလိုက်တယ်ပြောလိုက်တယ်ကြံလိုက်တယ်အဲ့ဒီအာဟုသောကာယကံဝစီကံမနောကံนี่ကိုမပြုခင်မပြောခင်မကြံခင်တုန်းကကိုယ်စိတ်ထဲမှာသိနေတဲ့အတိတ်ဒီကုသိုလ်နဲ့အကုသိုလ်ဆိုတာကိုတော့တော်တော်များများဗုဒ္ဓဘာသာကြီးအစောကြီးတည်းကခွဲခြားပြီးတော့သိသလားမသိဘူးလားသိလားမသိဘူးလားသိရင်ဘာဖြစ်လို့လွန်ကျူးတာလဲဆိုကြတဲ့ကပရိသတ်ရဲ့အရှင်းဆုံးကတော့ကိုယ့်ရဲ့လွန်ကျူးလာတဲ့အကုသို့စိတ်သက်လွန်ကျူးမဲ့အကုသို့စိတ်သက်ကိုမထိန်သိမ့်နိုင်တဲ့ဝရိယကင်းနေတဲ့စိတ်သက်ကလွန်ကျူးတဲ့အဆင့်ကိုရောက်မသွားဘူးလားအဲ့ဒါပဲပရိသတ်ရဲ့ဟောရီနဲ့မမာနေတဲ့ဘုဒ္ဓဆင်ဘုဒ္ဓဘာသာဝင်လူသားအလုံးတို့သည်လွန်ကျူးနေတဲ့အာဟုသောတွေကိုမသိလို့လွန်ကျူးတဲ့မိတဲ့ပုဂ္ဂိုလ်ကအလွန်ရှားပါတယ်။သိပါလျက်ခင်နဲ့မိမိရဲ့စိတ်မှာတောင်းရလာတဲ့လောဘဒေါသမောဟမာနာကိလေသာတရားစုတွေကိုထိမ့်သိမ့်နိုင်စွာမရှိတဲ့လုံလဝရိယကင်းသွားတဲ့အတွက်ကြောင့်အာဟုသောတွေကိုလွန်ကျူးမိတတ်ပါတယ်။မှန်သလားမမှန်ဘူးလား။မကောင်းဘူးဆိုတာသိသလားမသိဘူးလား။ငရေကြီးမယ်ဆိုတာသိသလားမသိဘူးလားသိပေမဲ့ပြိဿယမကောင်းမှုဆိုတာလည်းသိတယ်ငရေကြီးမယ်ဆိုတာလည်းသိတယ်ဖယားနဲ့တကွာသူတော်ကောင်းနေမကြိုက်ဘူးဆိုတာလည်းသိတယ်သိပင်သိညာတော့လည်းပဲအဲ့ဒီသိသည်ကြီးနေပဲတဲ့ကာယကံမှာအကုသိုလ်တွေလွန်ကျူးလို့နေတတ်တယ်ဝစီကံမှာအကုသိုလ်တွေလွန်ကျူးလို့နေတတ်တယ်မနောကံမှာအကုသိုလ်တွေလွန်ကျူးလို့နေတတ်တယ်အဲ့ဒါပဲမြတ်စွာဘုရားကမကောင်းမှုဆိုတဲ့အကုသို့ကိုယ်လည်းမချမ်းသာသူတစ်ပါးလည်းမချမ်းသာဟုတ်လားအနာဝဇဒုက္ခဝိပါကလက္ခဏာကိုယ့်အတွက်လည်းအပြစ်မကင်းသူတစ်ပါးအတွက်လည်းအပြစ်မကင်းတဲ့ဒီအကုသို့ကိုတဲ့မလုံနိုင်ဖို့မပြောနိုင်ဖို့မကြံနိုင်ဖို့မတားနိုင်သေးသမျှကာလပတ်လုံးဟာပြိဿယအဲ့ဒါဝရိယအစင်မှမရသေးဘူးရပြီလားမရသေးဘူးဟုတ်လားဒါကြောင့်တကယ်ရှင်တော်မြတ်ဘုရားမိန်ကြားလိုက်တဲ့သမ္မပဒံလုံးလဝရိယတရားဆိုတာဟောရိတန်တံကာယကံဝစီကံမနောကံမှာ
မကောင်းမှုအကုသိုလ်တရားတွေမဖြစ်ပေါ်သေးတာကိုဘယ်တော့မှမဖြစ်ပေါ်အောင်နဲ့ငါရအောင်ကြိုးစားလိုက်မယ်လို့ရှောင်ကျင်လိုက်နိုင်တဲ့သဘောကိုတမ္မပရံလုံလဝရိယတရားလို့ခေါ်ပါတယ်ပြီးတော့မြန်မာလူလေးနံပါတ်1မှတ်မယ်ဆိုရင်မလွန်ကျူးသေးတဲ့အကုသိုလ်ကိုမလွန်ကျူးအောင်တားနိုင်ခြင်းသည်နံပါတ်1သမ္မပဒံလုံးလဝရိယတရားတဲ့ဟုတ်လားပြိဿပြောကြည့်စမ်းနံပါတ်1ကဘာတဲ့လဲမလွန်ကျူးသေးတဲ့အကုသိုလ်ကာယကံဝစီကံမနောကံတရားတွေကိုငါမလွန်ကျူးနိုင်အောင်ကျူးစားမယ်လို့ပြင်းပြင်းထန်ထန်ထက်ထက်တန်တန်ဟောဒီရုပ်တရားဟောဒီနှုတ်စကားဟောဒီစိတ်ဓာတ်တွေမှာမရှိအောင်မလွန်ကျူးအောင်ကြံစည်နိုင်လိုက်ပြီဆိုရင်နဲ့ဧဒာမတခဲ့သမ္မပဒံလုံလဝရိယတရားပါအခုတော်တော်များများဟာအဲ့ဒီကာယကံတစ်ခုကိုနိုင်နိုင်ဝစီကံမနိုင်တာရှိတယ်ဝစီကံကိုနိုင်တယ်မနောကံမနိုင်တာရှိတယ်ဆိုပြီးတော့ဖတ်ပေါင်းစုံမနိုင်သေးပဲနဲ့ကြိုးစားနေရတာမများဘူးလားတကယ်တမ်းတော့ပြိဿကြီးကာယကံနဲ့ဝစီကံကိုထိမ့်သိမ့်နေလိုက်တယ်ဆိုရင်ပဲမိမိတို့အမြဲတမ်းစောင့်တည်ကျင့်သုံးရမယ်သီလတရားကိုလုံခြုံအောင်ကြိုးစားလိုက်ရင်တမ္မပဒံလုံလဝရိယတရားကအလိုလိုနေနဲ့ပြည့်စုံမနေဘူးလားဟောဒီကာယကံနဲ့လွန်ကျူးတဲ့အပြစ်တွေဟောဒီဝစီကံနဲ့လွန်ကျူးတဲ့အပြစ်တွေကိုမလွန်ကျူးအောင်စောင့်တည်ကျင့်သုံးလိုက်တယ်ရှောင်ကျင်လိုက်တယ်ဆိုရင်ပရိသတ်ဤသီလလို့ခေါ်ပါတယ်အဲ့ဒီသီလာလေးကိုဖြူစင်အောင်လုံခြုံအောင်တရားထက်ထက်တန်တန်နဲ့ကြိုးစားလို့ရှောင်ကျင်လိုက်ရင်ဤမဖြစ်သေးတဲ့အကုသို့ကာယကံဝစီကံဤမဖြစ်အောင်စောင့်ရှောက်ထိန်းသိမ်းရာရောက်တဲ့အတွက်ကြောင့်ဧဒာမတကဲ့ဝရိယဘာဝရိယလဲတမ္မပရံလုံလဝရိယငါတန်တန်မှာဖြစ်ပြီလားလို့ကိုကိုကိုမေးကြည့်စမ်း။ဘာပြန်ပြောလဲ။မဖြစ်သေးပါဘူး။မဖြစ်သေးပါဘူးပြောတာတော့ကြည်ကြည်မကြရအောင်နည်းနည်းပဲကြားရတယ်။ပြိဿာပြောတော့မပြောရဘူးလား။မဖြစ်သေးတဲ့အကုသို့ကာယကံဝစီကံမနောကံဤငါရဲ့စိတ်ထဲငါရဲ့ရုပ်တရားငါရဲ့နှုတ်စကားမှာမဖြစ်အောင်ငါကြိုးစားရှောင်မယ်ဆိုတဲ့တမ္မပဒံလုံးလဝရိယဟာအရေးမကြီးဘူးလားအဲ့ဒါပဲပြိဿအဲ့ဒါကိုမထိန်းသိမ်းနိုင်လို့လွန်ကျူးနေလိုက်ကြတာဝရိယကင်းတယ်ဆိုတာအဲ့ဒါမျိုးကိုမထိန်းသိမ်းတာဝရိယကင်းတယ်ပြောတာခုနကပြောတဲ့ပညာရေးစီးပွားရေးလူမှုရေးတွေမှာမထိမ့်သိမ့်နိုင်တာကတကယ့်သမ္မပဒံလုံးနာဝရိယမဟုတ်သေးဘူးအဲ့ဒီဆင်းရဲကဒီဘဝလေးပဲဆင်းရဲတာဒီဆင်းရဲကြီးကပြိတ္တသန္တာတစ်လျှောက်လုံးဆင်းရဲကြီးကိုရမယ်မိုက်မဲမှုကြီးဟုတ်လားဒီတော့ပြိတ္တရေသံပတ္တဝိရတိသမာဒါနဝိရတိသမုတ်စေဒဝိရတိဆိုတဲ့နေရာမှာရှောင်ကျင်ကြောင်းဝိရတိထဲမှာပြိဿယသံပတ္တဝိရတိဆိုတာအဲ့ဒါဝရိယကိုတိုက်တွန်းလိုက်တဲ့ကောင်းမှုတစ်ခုပဲသံပတ္တဆိုတာကပြိဿယကြိုတင်ပြီးတော့ခံယူထားတဲ့ကျင့်သုံးထားတဲ့သီလမျိုးမဟုတ်ဘူးဘာမှစောင့်တည်ထားတာလည်းမရှိဘူးဘုရားဓမ္မသီလယူထားတာလည်းမရှိဘူးဘုန်းကြီးတစ်ပါးဓမ္မသီလယူထားတာလည်းမရှိဘူးသို့တော့ပေါ်လာတဲ့အကုသို့အကြောင်းအရာနဲ့ထိတ်တိုက်တွေ့တဲ့အချိန်ကျရင်ဟာငါသည်ဘုရားတရားသံဃာယနာမြတ်သောမယေဆုံးမကိုခံယူနေတဲ့ဗုဒ္ဓဘာသာဝင်သူတော်စင်ဖြစ်တယ်။ငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်ကဟောဒီအကုသို့ကာယကံဝစီကံမနောကံအလုပ်တွေကိုကြိုက်တော်မမူဘူး။မကြိုက်တဲ့အတွက်ကြောင့်သီလနဲ့မှလည်းထဲခဲ့တယ်။ဒုစရိုက်ဒုစရိုက်မှလည်းထဲခဲ့တဲ့အတွက်ကြောင့်ငါရအောင်ရှောင်ခြင်းပဲလို့သီလခံယူထားပြီးတော့ဥပုသ်ဆောင်ပြီးတော့ရှောင်ကျင်တာမျိုးတော့မဟုတ်ဘူးတဲ့ဖြစ်ပေါ်လာတဲ့တွေ့ကြုံလာတဲ့အကုသို့ကာယကံဝစီကံမနောကံကိုဟာငါလွန်ကျူးလို့မဖြစ်ဘူးငါတို့ရဲ့မြင့်မြတ်တဲ့ဗုဒ္ဓဘာသာမှာအဲ့ဒါမျိုးတွေလက်မခံဘူးမကျင့်သုံးဘူးဆိုတဲ့အသည့်လေးနဲ့ရှောင်ကျင်လိုက်ရင်ပြိဿအဲ့ဒါတံပတ္တဝိရတိလို့ခေါ်တယ်ဟုတ်လားအဲ့ဒီအသည့်လေးတတိလေးတွေကတို့ဗုဒ္ဓဘာသာတွေမှာကင်းနေလားကင်းနေလားတော်တော်များများကင်းနေတယ်ဟုတ်လားဦးဇင်းတို့အထာတန်လေးနေအထာကရာဘွင့်မှာတခုတွေးခဲ့တယ်ဒီကနေ့ဦးဇင်းတို့စက္ကနညီနောင်ဆိုတဲ့ဝတ္ထုတူတူလေးပါဟုတ်လားစက္ကနညီနောင်ဆိုတာပြိဿကြီးညီကိုနှစ်ယောက်ရှိတယ်ညီကိုနှစ်ယောက်မှာဘသူအပူပါလာလဲဆိုရင်အမေမိခင်အိုကြီးတယောက်နဲ့ရှိတယ်
အမေကြီးကလူနာယောဂကြီးလာတဲ့အခါကျတော့လူအိုယောဂနဲ့အဲ့ရတဲ့လဲပြီဆိုတော့ဆေးဆရာကပြောတယ်အေးမင်းတို့အမေရဲ့အသက်ရှင်ခွင့်ရဖို့ဆိုတာကတော့ယုံသားလက်လက်ဆက်ဆက်ကိုကြွေးမှမင်းတို့အမေအသက်ရှင်ခွင့်ရလိမ့်မယ်ဒီတော့ငါလိုချင်တာကတော့ယုံသားရမှမင်းတို့အမေကိုဆေးကုလို့ရမယ်သိတယ်ဘာရမှလဲယုံသားရမှဆေးကုလို့ရမယ်ဆိုတော့ပြိတယ်တမအီတဲကမွေးထားတဲ့စက္ကနညီနောင်အကိုကြီးကကိုချင်းသီလနဲ့အခုပြောတယ်သမ္မပဒံလုံလဝရိယကင်းနေတယ်ညီငယ်ဖြစ်တဲ့ပုဂ္ဂိုလ်ကြတော့ကိုချင်းသီလနဲ့ဖြူစင်းတဲ့သမ္မပဒံလုံလဝရိယကလည်းရှိသွားတဲ့အခါအကိုကြီးကနေခိုင်းလိုက်တယ်ဟိတ်ကောင်သွားမင်းတိုးထဲမှာယုံသွားရှာယုံသားရမှတို့အမိအသက်ကချမ်းသာရရမှဆိုတော့ငါအမိနာမှာပြုစုနေမယ်မင်းယုံသားတွေ့အောင်သွားရှာလာခင်ဆိုတော့အမေဆိုတဲ့ဇောစိတ်ကတစ်မျိုးအကိုရဲ့ခိုင်းစေချက်တစ်မျိုးနဲ့ညီငယ်ဖြစ်တဲ့စက္ကနညီနောင်အငယ်ကောင်းဟာတခါတည်းတိုးတဲ့သွားပြီးတော့ယုံသားရှာမယ်ဆိုထွက်လာတာတိုက်တိုက်ဆိုင်ဆိုင်ပဲပြိတ္တရင်ယုံတွေကလည်းပြေးပြေးပြေးပြီးတော့ပြိတ္တရင်ဆူးချုံကြားမှာယုံတော်ကောင်ကညှိပြီးနေတဲ့အခါယုံမထွက်နိုင်တော့ဘူးဟာဟန်ကြလိုက်တာငါအမေကလည်းယုံသားစမသာလျင်အသက်ရှင်ခွင့်ရမယ်ယုံတကောင်ကလည်းခေါ်ရင်မှသူဟာသူလာပြီးတော့ညှိလို့မထွက်နိုင်မယုံနိုင်ဒီတော့လွယ်လွယ်ကူကူပဲအဲ့ဒီယုံလေးကိုဖမ်းလိုက်တဲ့အခါပရိသတ်ရင်ယုံဆိုတဲ့တရားကတခြားတိရစ္ဆာန်တွေတောင်ပုံပြီးတော့ကြောက်တတ်တဲ့အခါသူဆုတ်ကင်လိုက်တဲ့အချိန်မှာပဲမျက်လုံးလေးကလေကလေနဲ့သူ့ကိုကြည့်နေတဲ့အခါမှာကဲပရိသတ်အဲ့ဒီစက္ကနညီအငယ်ဟာတီလာလဲစောင့်တည်ထားတာမဟုတ်ဘူးရန်တပါးစီမှာလည်းမဆောက်တည်ဘူးဖယားထံမှာလည်းမဆောက်တည်ဘူးသူလာတဲ့ရည်ရွယ်ချက်ကိုကသူ့အမိအတွက်ဘာလာလုပ်တာလဲယုံသားလာရှာတာဒီတော့ယုံတယ်လေးမျက်စိကလေကလေနဲ့သူ့ကိုကြည့်နေတာကြည့်ပြီးတော့ဩကြည်စမ်းသူလည်းပဲသူ့အသက်ကိုသိရမှကြောက်မှပဲသူ့အသက်တတ်တော့မယ်ဆိုတာဒီလိုငါလက်ထဲမှာသူ့ခင်ဗျာတခါတည်းမျက်လုံးလေးကလေကလေနဲ့နင်းနေရတာဆိုတဲ့အတွေးစိတ်အမှန်လေးဝင်လာတဲ့အခါကြည်စမ်းငါမာတော့မလို့ငါအမိအသက်ရှင်ခွင့်ရဖို့ရန်အတွက်သူတစ်ပါးရဲ့အသက်ကိုငါသတ်ပြီးတော့မှငါအမိရဲ့အသက်ချမ်းသာရရမှုကိုငါရှာမယ်ဆိုရင်ငါရဲ့ကာယကံတွေကအလွတ်ကိုယုံနိုင်နေပြီသိတဲ့တွေ့ကြုံလာတဲ့အကုသို့နော်ထိတ်တိုက်တွေ့ကြုံနေပေမဲ့တတိတရားလေးလက်ကင်ထားလိုက်တဲ့အခါဝိတ္တိဆိုတဲ့အကုသိုလ်ကနေရှောင်ကျဉ်နိုင်တဲ့စိတ်ဓာတ်ကလေးပေါ်မလာဘူးလားတိရိစ္ဆာန်တကောင်ရဲ့အသက်ကိုရင်းပြီးတော့မှငါအမေရဲ့အသက်ကိုရှင်ခွင့်ရမယ်ဆိုရင်ငါရဲ့ကာယကံတွေကအမေအသက်ချမ်းသာအောင်တော့ငါအတွက်ကတော့ယုံနိုင်တဲ့နေရာကိုသွားရတော့မှဒီတော့ငါဘလို့မှမတတ်နိုင်ဘူးငါအမေအတွက်ငါသစ္စာစကားကလွင်အမကူတော့ဘူးဆိုပြိတ္တရဲ့မိနေတဲ့ယုံလေးကိုအသက်ချမ်းသာရပေးလိုက်တယ်ကဲမိမိရဲ့ကာယကံဝစီကံမနောကံမှာမလွန်ကျူးသေးတဲ့အကုသိုလ်တရားထိတ်တိုက်တွေ့တာတောင်မှတတိတရားလေးနဲ့ဖရာရဲ့အဆုံးအမလေးကိုတတိတရားရှိလိုက်တဲ့အခါမှာလွန်ကျူးမဲ့အကုသိုလ်ဟာပြိဿချက်ချင်းကြီးလွဲမသွားဘူးလားအဲ့ဒါမျိုးကိုပြောတာဟုတ်လားအာလုံးသောထိုတရားဓမ္မပေါင်းသူတော်ကောင်းနေလေတခါတခါမှာသောနေအတွက်စီးပွားရေးရှာနေရတဲ့ပညာရေးရှာနေရတဲ့ရာထူးကုန်သိနေလောက်ကိုင်းနေရတဲ့အခါပရိသတ်ဤကိုယ့်ရဲ့ကာယကံဝစီကံမနောကံတွေကိုကိုယ်တိုင်ပြန်ပြီးတော့စစ်ဆေးကြည့်ဇမ္မာအေးမကောင်းတဲ့အကုသိုလ်ကာယကံဝစီကံမနောကံတွေကိုပြုတော့ပြောတော့ကြံတော့မယ်ဆိုရင်ဩဘုရားရှင်ကိုယ်တော်မြတ်လည်းမကြိုက်သူတော်ကောင်းနေလည်းမကြိုက်အတ္တကြီးမားတဲ့ဟောဒီအကုသိုလ်ကြီးကငါကိုဒီဘဝမှာလည်းပြန်လဲလို့ဟောလဲစေလိမ့်မယ်ဘဝတမလုံးမှာလည်းနေကြတဲ့ဘဝကိုပို့လိမ့်မယ်လို့ရှောင်ကျဉ်လိုက်နိုင်ပြီဆိုရင်တော့အဲ့ဒါဘုရားမိတ်နဲ့နံပါတ်၁သမ္မပဒံလုံလဝရိယတရားပါပဲတတိထားရင်ရှောင်လို့မရဘူးလားရတာဗောပြိဿာယဟန်နေလဲပုထုဇဉ်မဲ့သင်္ကန်းကိုထားပြီမဲ့ပြိဿာလူနဲ့ဆိုင်ယဟန်နေမှာအကျင့်သီလသိက္ခာပုမြောင်များစွာထမ်းရွက်ထားရတော့ယဟန်နေမှာအဲ့ဒီအကုသိုလ်တော်တော်များများကင်းမနေဘူးလားကင်းနေတာပြိတ္တရှောင်းလို့ကင်းတာလားမရှောင်းလို့ကင်းတာလားရှောင်းလို့ကင်းလို့ဟုတ်လား
ရဟန်းလည်းပဲတတိလွတ်ကင်းသွားလို့အကုသိုလ်အမှုလွန်ကျူးမယ်ဆိုရင်ကြီးမားတဲ့အကုသိုလ်တွေမကျူးနိုင်ဘူးလားကျူးနိုင်တယ်ဒါကြောင့်ပရိသတ်ရေမိမိရဲ့ဘုရားအစွန်မှာတရားအစွန်မှာသံဃာအစွန်မှာလေးကိုတတိတရားလက်ခံထားလို့ရှောင်ကျင်လိုက်မယ်ဆိုရင်မိမိရဲ့ကာယကံဝစီကံမနောကံမှာမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ထိမ့်သိမ့်လို့ရနိုင်ပါတယ်မရနိုင်ဘူးလားရနိုင်တယ်ဘာဖြစ်လို့ဥစဉ်ဒီလောက်လက်တွေ့ကြကြပြောပြီးဟောနေရတာလေဆိုပြိဿဒီလိုအကုသိုလ်လေးတွေဟာရှောင်ကျင်ရနိုင်ပါရဲ့ခင်နဲ့မရှောင်ကျင်ကြလို့တော်တော်များများလွန်နေလို့ဦးဇင်းတို့ဟောပေးတာပါဟုတ်လားဒီတော့ခုနကဇာတ်အကြောင်းလေးပြန်ပြောရင်ညီငယ်ဖြစ်တဲ့ပုဂ္ဂိုလ်ကအိမ်ပြန်သွားတဲ့အခါအကိုကြီးကမေးတယ်ဟာမင်းယုံသားမပါခဲ့ဘူးလားဟာအကိုရယုံတကောင်တော့ရတယ်ဒါပေမဲ့အရှင်ကြီးဖြစ်နေတယ်ဒီယုံလေးအရှင်ကသူ့ကိုဗျာကျုပ်ကဖမ်းလိုက်တော့မျက်လုံးလေးကလေးကလေးနဲ့သူတရားမှာကြောက်နေတာကျုပ်မြင်လို့ဟာငါအမေအသက်ချမ်းသာရရဖို့ရန်အတွက်တိရစ္ဆာန်တကောင်ကိုငါကကာယကံမြောက်လွန်ကျူးတတ်ရမယ်ဆိုတာမဟုတ်သေးပါဘူးဖယားဟောတရားကြီးနဲ့ဆန့်ကျင်ဘက်ဖြစ်နေပါတယ်ဆိုပြီးတော့ကျုပ်လွတ်ပေးလိုက်တဲ့အကိုကြီးဟာဆိုတော့ဟိုကပရိသတ်ရေတမ္မပဒံလုံးလားဝရိယလည်းမရှိသီလသမာဓိလည်းမရှိတဲ့ပုဂ္ဂိုလ်ဆိုတော့ဆူလိုက်တာညီငယ်ကိုမင်းကိုအမေအတွက်ယုံကအရေးကြီးသလားမင်းယုံကိုမတက်ဘဲနဲ့အမေသေးဖို့မင်းပြန်လာတာလားပေါ့ဆူလိုက်တဲ့အခါမှာဟာနေပါအောင်အကိုရဲ့ကျုပ်တစ္ဆာစကားလေးဆိုပါအောင်မယ်ဆိုပြီးတော့အမေဘေးနားမှာထိုင်အကျွန်ုပ်သည်ယနေ့ယုံ၎င်းကိုလက်ထဲမှာပိုင်ပိုင်မိမိရပင်ရညာတော်လဲယုံ၎င်းပေါ်မှာသက်လို့တဲ့အကုသိုလ်ကာယကံကိုမလွန်ကျူးလို့တဲ့အတွက်ကြောင့်၎င်းအမေရဲ့အသက်ချမ်းသာမှုမှာဟောဒီယုံသားကိုစားမှအသက်ရှင်ွင့်ရမယ်ဆိုရင်ငါသည်ယုံကိုယ်တော်ဘယ်တော့မှအသက်ပြီးတော့ငရဲမယူနိုင်ဘူးဆိုတဲ့စိတ်ဓာတ်ကြောင့်၎င်းကျွန်ုပ်လူမှန်သိတတ်စအရွယ်ကလေးကတခြားတခြားသောတတ္တဝါတရိစ္ဆာန်တွေကိုဘာတစ်ခုဘာတစ်ကောင်းမှမသက်ဖူးတဲ့ကုသိုလ်ကံကြောင့်၎င်းဒီသစ္စာစကားကြောင့်ကျွန်ုပ်အမေတွေ့ကြုံခံစားနေရတဲ့ယောဂါဆိုဝေဒနာဆိုဟာအမြန်ဆုံးပျောက်ကင်းပါစေဆိုပြီးတော့သစ္စာဆူလိုက်တာပရိသတ်ရေအမေတွေ့ကြုံခံစားနေရတဲ့ယောဂဝေဒနာနဲ့အမြန်ဆုံးပျောက်ကင်းချမ်းသာသွားတယ်ဟုတ်လားရှောင်ကျင်လိုက်တဲ့အကုသိုလ်ကိုပရိသတ်ရေသစ္စာပြန်ဆူလိုက်တော့အဲ့ဒီသစ္စာဟာယုံသားတဲ့စွမ်းအားထက်မသွားဘူးလားအဲ့ဒါပဲပရိသတ်တခါတခါမှာသီးသီးချင်းနဲ့လွန်ကျူးနေတဲ့အကုသိုလ်တွေမြောင်များစွာရှိတယ်ဖယားမကြိုက်တာလည်းသိတယ်သီလပြည့်စည်တာလည်းသိတယ်သိပင်သိ냐တော့လည်းပဲမိုက်ကန်းကန်းနဲ့ဆက်ပြီးတော့လွန်ကျူးနေတတ်ပါれဒါကြောင့်ဒီကနေ့ကစပြီးတော့တကယ့်သမ္မပဒံလုံးလာဝရိယတရားနဲ့အသက်ရှင်ခြင်းသာမှန်ကြရင်တော့မိမိရဲ့ကာယကံဝစီကံမနောကံမှမဖြစ်ပေါ်သေးတဲ့အကုသိုလ်တရားတွေကိုကာယကံမှလည်းမဖြစ်အောင်ဝစီကံမှလည်းမဖြစ်အောင်မနောကမှလည်းမဖြစ်အောင်ရှောင်ကျင်လိုက်နိုင်ရမယ်ဆိုရင်ဖယားရှင်ကိုယ်တော်မြတ်မိန့်တော်မူတဲ့တခဏလေးအသက်ရှင်တာကမြတ်တယ်ဆိုတဲ့ဝရိယတရားတွေကနံပါတ်1ကိုပိုင်သွားပါပြီအရေးမကြီးဘူးလားဒါကနံပါတ်1နံပါတ်2ဝရိယကြတော့ပရိသတ်ရေပုထုဇဉ်သဘာဝအရာဖြစ်ပေါ်ပြီးတဲ့လွန်ကျူးပြီးတဲ့အကုသိုလ်ကံတရားတွေဆိုတာကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်အနည်းနဲ့အများပြိသက်မရှိဘူးလားရှိလားမရှိဘူးလားကိုယ်တဏ္ဏကိုယ်အကြောင်းကိုယ်ပြန်တွေးကြည့်ပေါ့မိမိရဲ့ကာယကံဝစီကံမနောကံနေမှာမသိ၍လွန်ကျူးမိခဲ့တဲ့အကုသိုလ်တွေလည်းရှိတယ်သီသီကြီးနဲ့လွန်ကျူးမိခဲ့တဲ့အကုသိုလ်တွေလည်းရှိတယ်လွန်ကျူးပြီးသွားတဲ့အတွက်ကြောင့်ငါအတွက်မထူတော်ဘူးတဲ့ဆက်ပြီးတော့သာမိုက်ယုံရှိတော့တာဘဲလို့များလွတ်ထားနိုင်ရင်ပြိဿရင်ကြောက်เสียမကောင်းဘူးလားအေးဒါကြောင့်နောက်တစ်ခုသတိပေးကျင်တာကပုထုဇဉ်ဆိုတာမမှားတဲ့ပုထုဇဉ်ရှိသလားမရှိဘူးပြိဿရင်လူမိုက်ကြီးဓမြကြီးဘဝကနေယဟန်ပြုတောထွက်တရားရှာလို့ယဟန္တာကြီးဖြစ်သွားတာရောမရှိဘူးလားရှိတယ်အဲ့ဒါဘာလဲဆိုရင်ကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်လွန်ကျူးမိလက်စအကုသိုလ်တရားကိုအတိနဲ့တတိနဲ့ပေါ်လာရင်ဟာကြည်စမ်းငါသည်အဲ့ဒီတော့ငါသိသိချင်းနဲ့လေအကုသိုလ်ကာယကံဝစီကံမနောကံတွေကိုလွန်ကျူးမိခဲ့တယ်မသိပဲနဲ့လေအကုသိုလ်မဖြစ်နိုင်ဘူးထင်ပြီးတော့ငါလွန်ကျူးမိခဲ့တယ်တဲ့
Lon Jubida Agodori Gado, Gadwa, Bian Bian Lu Maya Nain Dobu, Bian Bian Lu Maya Nain Agodori, Sive Sinya Dole, Tigani, Dia Chinga Sapido, Naye Gayana Wazigamano Gama, Eri Agodo Muri, Nauta, Bedoma, Mabu Dobu, Bedoma, Mabiodobu, Bedoma, Machianobu Yelo. เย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 เปียเปียตาตาเนตติกองกองเนชောင်เย็นไล่เมซอเย็นปริตัยอศีลงเปียตะชั้นเนาะตีจามะตวูล่ะผิดปีตาอากุโตเตียโกนอกแทอติแทมะผิดอ๋อเนเถิ้งเถิ้งไหนเนซอเย็นเนเอ้อล่ะทุติยาตัมมัปปะดันลงละวริยะเตียอะกูโกเว้ผิดๆตูเว้ผิดๆลนจูบูเรอากุโตซอดาไม่ใช่บูล่ะ ရှိပါတယ်ဟုတ်လားလူသားမှရှိမှာပဲပြိဿငယ်စဉ်တောင်ကြီးကလေးဘဝမသိတဲ့အရွယ်တုန်းကလွန်ကျူးတာလည်းဖြစ်ရင်ဖြစ်မယ်အသက်ကြီးပဲမယ်အသိဉာဏ်ရှိပဲမယ်ပြိဿမအောင်နိုင်မစီးနိုင်မစောင့်နိုင်မစီးနိုင်လို့လွန်ကျူးမိတာလည်းရှိရင်ရှိမယ်ဘာကြောင့်မလွန်ကျူးမိကြပါစေမိမိရဲ့ကာယကံဝစီကံမနောကံတွေကိုနောက်ထပ်တော့အဲ့ဒီအမအပေါ်မှာနောက်အမတစ်ခုပဲတော့မှမပေါင်းမိပါစေနဲ့ အမှန်လမ်းကြောင်းကနေအမှန်လမ်းကြောင်းပေါ်ပြန်ပြီးတော့ရှောင်းနိုင်ရင်အဲ့ဒါဝရိယတရားပါပဲတော်တော်များများကပြိတ္တယမြန်မာလူမျိုးမှာစကားတခွန်းရှိတယ်ခုမှတော့ပေါက်တဲ့နှစ်ဖူးမထူးတော့ပါဘူးကွာဆိုတာပြောလာမပြောဘူးလားပေါက်တာဘယ်နေရာမှာပေါက်တာပေါက်တယ်နှစ်ဖူးမထူးတော့ပါဘူးလို့ပြောတယ်ပုဂ္ဂိုလ်တွေကလည်းပြောက်တယ်လို့ ပြောကြတယ်လို့တောက်တယ်ပါစမထူးဖို့ဆိုပြီးတော့ဆက်တောက်နေမယ်ဆိုရင်ရောဆုံးမမလားပြိတ္တအကုသို့ဆိုတာအကုသို့မှန်တိတဲ့အချိန်ရှောင်းကျဉ်နိုင်ပြီဆိုရင်သတ္တမသွားဘူးလားကဲဥပမာပြိတ္တရေဇီးပင်ခုတ်လိုက်လို့ရှင်ဇီးပင်ကထွက်လာတဲ့အတက်တို့ပြိတ္တခဏခဏမမြင်ဘူးလားဇီးတက်တက်တမိသားစုလုံးစားလို့မကုန်တဲ့ ဇီးပင်များခုတ်လိုက်ရင်ပြိတ္တရေတပင်ခုတ်လိုက်တာအတက်ကလေးတက်လောက်တခါတည်းတန်တန်မှန်မှန်ကြီးထွက်လာတဲ့အခါတဆွေလုံးတစ်မျိုးလုံးတော့စားလို့ကုန်ရဲ့လားအေးအဲ့ဒီလိုမဖြစ်စေနဲ့တဲ့ပြိတ္တရေကျူပင်ခုတ်ကျူငုတ်မကြံဆိုသလိုပဲအငုတ်မကြံအမြင့်မကြံအောင်နောက်တဲ့ဟောဒီကာယကံဝစီကံမနောကံအကုသိုလ်တွေငါတန်တန်မှာဘယ်တော့မှအဖြစ်မခံတော့ဘူးလို့ရင်းရင်ပြတ်သားတဲ့သူတော်ကောင်းတို့ရဲ့တန်မ
မပေါင်းတော့ဘူးဒါကြောင့်မဟာမီရေအာဟုသောကာယကံဝစီကံမနောကံနေရှိခဲ့ကြတဲ့ဆိုရင်လည်းပဲပရိသေအဲ့ဒီအာဟုသောကာယကံဝစီကံမနောကံနေကိုနောက်ထပ်ဘယ်တော့မှအဖြစ်မခံကြပါနဲ့เนาะမဖြစ်ဘူးတဲ့ဆိုတော့ရှိပါမလားရှိပါဘူးဦးဇင်းတို့လည်းငငယ်ရတော့ပြိတ္တရေတိရတော်၎င်းမတိရတော်၎င်းမိုက်မားရတော်၎င်းအကုသိုလ်ကာယကံဝစီကံမနောကံနေရှိခဲ့တာပါပဲဟုတ်လားအတိနဲ့တတိနဲ့တွဲသွားပြီအတိညာနဲ့ဉာဏ်တန်လာပြီတတိကလည်းခိုင်လာပြီဆိုတဲ့အခါကျတော့နောက်ထပ်မဖြစ်အောင်အိုးကြီးစံအဲ့ဒီတုန်းကငါလွန်ကျူးတဲ့အကုသိုလ်ကြီးအံ့ဩဖို့ကောင်းလိုက်တာတကယ်ဆိုငါရှောင်နိုင်ဖို့ကောင်းတာပေါ့ဆိုတဲ့အတွေ့မှန်လေးနဲ့နောက်ထပ်မဖြစ်အောင်ရှောင်နိုင်ရင်ပြိတ္တဒီဘဝရောဘဝတမလွန်ရောတန်ဖို့ရှိတဲ့ရှောင်ကျင်မှုတစ်ခုရမသွားဘူးလားရသွားတယ်ဒီတော့ပြိဿရေတော်တော်များများပေါ့လေဒီထဲမှာအခုပြောနေရတဲ့စကားတော်တော်များများထဲမှာတောက်တာစားတာကိစ္စကလည်းတတော်ကိုပြောလာရတယ်ဟုတ်လားကျွန်တော်မြန်မာနိုင်ငံမှာဘာတွေတိုးတက်နေတော့မသိဘူးသိကြတာတစ်ခုကတော့တောက်တဲ့လူကတော့ပိုတိုးလာတာသိကြတယ်ဟုတ်လားတယောက်နဲ့တယောက်အဲ့ခံရင်တောက်တာလေးနဲ့အဲ့ခံတယ်ကဲတောက်တဲ့ကိစ္စကောင်းလားမကောင်းဘူးလားမကောင်းမိမဲ့ပြိတ္တေတိုးလာသလားယော့သွားသလား။တောက်ဘူးတဲ့ပုဂ္ဂိုလ်တွေကလည်းမထူပါဘူးဆိုပြီးတော့ဆက်ပြီးတော့တောက်ကြတယ်။မတောက်ဘူးတဲ့ပုဂ္ဂိုလ်တွေကလည်းတောက်ဘူးတာကိုမှခုံယူစရာထင်ပြီးတော့တောက်လိုက်ကြတာတဲ့။တောက်တဲ့ပုဂ္ဂိုလ်တွေကလည်းတောက်တယ်။မပေါက်တဲ့ပုဂ္ဂိုလ်တွေကလည်းမထူဘူးဆိုပြီးတော့ဆက်ဆက်ထိုးလိုက်တာအပေါင်းဆိုင်ဤအတော်ချမ်းသာကုန်ပြီ။တက္ကမကြီးတွေကတက္ကကြီးတွေအကြောင်းပြောရင်သိသဘောကြတာ။တဂါကြီးတွေကတောက်တဲ့ဘက်မှာဝါသနာပါတယ်လို့တချို့တဂမကြီးတော်တော်များများရောပေါက်တဲ့မပေါက်တဲ့ဘက်မှာဝါသနာမပါဘူးလားဟောတဂါကြီးကပါပါတယ်ဖရဲသိကျင်နာမတူပြောကျင်နေတာဟမ်ကဲပရိသတ်ကြီးတချို့လဲအဲ့ဒီလိုပဲနှလုံးသုံးလုံးထိုးတာအခုခစ်တော်စားတာဒီဘောလုံးမှာပါလာပြီကဲကျွန်တော်မြန်မာနိုင်ငံကြီးကိုနှိမ့်ဆက်နေတဲ့အဲ့ဒီတလုံးနှလုံးသုံးလုံးဟာဒ
တကယ်ကြီးမားတဲ့ရန်သူကြီးဖြစ်မနေဘူးလားတော်တော်များများဟာပြိတ္တကြီးကိုကျင်တရားတွေပြည့်စည်သွားလိုက်တာဆင်းရဲတဲ့နေရာတွေရောက်ရင်ပုံပြီးတော့သိတာသေးတယ်ဟုတ်လားအဲ့တော့တော်တော်များများပြောတယ်မလုကြပါနဲ့ကုံမိသားကတော့အကုသို့ဝင်တယ်လို့သဘောထားပြီးတော့တော်လိုက်တော့နောက်ထပ်မမိုက်ပါနဲ့ဆိုတော့ဘာပြောလဲဖုံဖုံနဲ့လှီမျောလှီနေလိုက်ငွေမျောငွေနဲ့လိုက်ရမှာဆိုတော့လိုက်ရမှာပဲတဲ့ဟုတ်လားလိုက်ရင်လိုက်ရင်နဲ့ပြိတ္တလိုက်သွားလိုက်တာဟိုမင်္ဂလာဥရုံကခြေတမိန်နဲ့မကြံတော့ဟုတ်လားသွားနေကြစတိကြိုင်လည်းပဲကော်ကြိုင်ဖြစ်ကုန်ပြီဘာမှမကြံတော့ဟုတ်လားအဲ့တော့လိုက်တိုင်းသေးလားဆိုတော့လိုက်စရာမရှိတော့ဖုံလိုက်ဖုံလိုက်မောပြီးတော့နှလုံးကြောင့်တေရတဲ့အသေးစိုးတွေဒုပြိတ္တကြားဘူးလားမကြားဘူးလားကြားဘူးတယ်ကိုကိုကိုတက်တည်သွားတဲ့အထိခံရတဲ့အကုသို့ဘလောက်ကြီးမားလဲတကယ်တမ်းညတော့ပြိတ္တအချိန်မီမားတယ်လို့သိရင်မားနေတယ်လို့ပြောတဲ့ပုဂ္ဂိုလ်တွေကပြောတဲ့စကားကိုလက်ခံရင်အဲ့ဒီအကုသို့ဟာနောက်ထပ်ဝင်မအောင်မလားအေးဒါကြောင့်ပြိတ္တရေတကယ်တကယ်တမ်းညတော့ကျွတ်တို့မြန်မာလူမျိုးတွေကဗုဒ္ဓဆုံးမနဲ့နေပင်နေညတော့လေဗုဒ္ဓအဆုံးမတရားတွေကောင်းမင်ကောင်းညတော့လေလက်တွေလိုက်နာကျင့်သုံးတဲ့အခါကြတော့ကံနဲ့ကံရဲ့အကျိုးကိုယုံကြည်တယ်ဆိုတဲ့ယုံကြည်ချက်ကြတော့ပျောက်ပျောက်လို့နေတတ်ပါတယ်ပျောက်မနေဘူးလားဒါကြောင့်ကိုယ်ကံကိုပြန်စမ်းသပ်ကြည့်အောင်ပေါ့ဟုတ်လားကိုယ်ကံကိုပြန်စမ်းသပ်ကြည့်ကြတဲ့ပရိသတ်ကိုလူဖြစ်ရတဲ့ဘဝလက်ရှိအခြေအနေကိုစဉ်းစားလူဖြစ်တိုင်းအတူတူတော့မှကံကောင်းတဲ့မပြောတော့ပါဘူးကံကောင်းတယ်လို့ထင်လားမထင်ဘူးလားထင်တယ်ဆိုရင်ဆက်လို့ပေါ့ဟုတ်လားအဲ့တော့ပြိတ္တစဉ်းစားပေါ့ဟုတ်လားတကယ်တမ်းကျတော့ကိုယ်ကံကိုမစမ်းစစ်ဘဲနဲ့ကံနဲ့ကံရဲ့အကျိုးယုံကြည်တဲ့ဗုဒ္ဓဘာသာဖြစ်ပါလျက်ကနေဒီလောက်မိုင်လုံးကြီးကြီးဆက်ပြီးတော့လှုပ်သွားရင်မှားမိတဲ့အကုသို့ပေါ်မှာနောက်ထပ်အမှားတွေပေါင်းနေတာနဲ့မတူဘူးလားတူတယ်ဒါကြောင့်အနုပါဏနာပပကနာအနုပါဒါယဝါယမောဥပါဏနာပပကနာအနုပါဒါယဝါယမောဖြစ်ပြီးတဲ့အာဟုသောတရားတွေကိုလည်းမဖြစ်အောင်နောက်ထပ်ပေါ်မလာအောင်စောင့်ရှောက်ထိန်းသိမ်းနိုင်ခြင်းမဖြစ်သေးတဲ့အာဟုသောတရားတွေကိုလည်းလုံးဝမဖြစ်နိုင်အောင်စောင့်ရှောက်ထိန်းသိမ်းနိုင်ခြင်းသည်တကယ်ကြည်ကျဲမြင့်မြတ်တဲ့သမ္မပဒံလုံးလဝရိယတရားပါ။ဟောမင်းနဲ့တွေ့ငါလည်းနေရတဲ့အခက်လေမင်းကဓာတ်ပုံရရင်ငါလည်းနေရတဲ့ဘဝင်မြင့်တာငါတော်တော်ချောနေပြီလားမသိဘူးလား။ဟမ်ဘောမင်းသားဟလားအေးဒီတော့အဇာတသက်မင်းဆိုရင်ဒုပရိသတ်သိလားမသိဘူးလားဘယ်ရလဲမြန်မာနိုင်ငံသားလားပြောမရဘူးဖြစ်ဆွေမျိုးရှိရင်ရှိနေမှာဟုတ်လားကဲအဇာတသက်မင်းလွန်ကျူးတဲ့အကုသိုလ်ကြီးကဒုဗုဒ္ဓဘာသာတိုင်းသိမနေဘူးလားဘာအကုသိုလ်လဲအဖေရင်ကိုတတ်ခဲ့တဲ့သောတာပန်ဖြစ်တဲ့အဖေကြီးသူတော်ကောင်းကြီးကိုတတ်ခဲ့တဲ့ဒီလောက်ကြီးမားတဲ့အာဟုသောကံတရားကြီးကိုလွန်ကျူးမိတဲ့အဇာတသမင်းနဲ့အဖေတည်တဲ့နေ့သားလေးမွေးတဲ့နေ့မှာပဲနောင်တကြီးစွာမရလိုက်ဘူးလားစဉ်းစားကြည့်ငါအဲ့တော့အဖေတော်သက်ပြီးမှတော့ဟေ့ကျန်တာခူးဆိုင်ကြမလို့မိုက်ချင်ရမိုက်တော့ငရေရလွင်ငါအဲ့တော့ဘာမှမရှိတော့ဘူးဆိုအဇာတသက်ထင်းသလိုရမ်းပြီးထင်းသလိုနေသွားရင်ရောတကယ်သာပြိသက်သဒ္ဓတရားနေတဲ့ယုံကြည်မှုနေတဲ့ဗုဒ္ဓဘာသာတယောက်ဆိုရင်မသွားနိုင်ဘူးလားဒါပေမဲ့အဇာတသက်တော့ဘလောက်အံ့ဩဖို့ကောင်းတယ်ပြိသက်ဒီဝရဆရာနဲ့ပေါင်းမိမာခဲ့တဲ့အတွက်ကြောင့်အဖေကိုတတ်တဲ့အထိအာဟုသောကာယကံကြီးလွန်ကျူးခဲ့သောညာလည်းပဲအေးမိမိရဲ့တတိတံဝေကညာနေရလာတဲ့အချိန်ကြတော့အဖေအပေါ်မှာလွန်ကျူးမိတဲ့အာဟုသောကံကြီးကိုတဖက်မှထားမြတ်စွာဘုရားရဲ့သာသနာမှာကြီးကျယ်မြင့်မြတ်တဲ့သရတရားထက်သန်တဲ့ပုဂ္ဂိုလ်ကြီးတယောက်အဖြစ်နဲ့ထောက်ပံ့လိုက်တာအဖေသက်ပြီးမှအဇာတသက်လှုပ်လိုက်တဲ့အလုပ်တွေဟာပြိသက်မကောင်းတာဟာမပါတော့ကူအကောင်းနေကြီးပဲဟုတ်လားကဲအဇာတသက်ကိုကြီးလိုက်တာနဲ့ပြိသက်ရေအဇာတသက်အဖေသက်လို့လူမိုက်ကြီးလို့ပြောလို့ရပင်ရညာတော်လည်းပဲအဘိသတ်မိတဲ့အကုသိုလ်ကံကြီးလွန်ကျူးပြီးတဲ့နောက်ပိုင်းမှာမိုက်ဆက်ကိုရက်ပြီးတော့ကောင်းဆက်ကိုသွင်းလိုက်တာရှင်တော်မြတ်ဗျာကိုယ်တိုင်ကဟေးပုထုဇဉ်ကြီးရဲ့သရတရားမှာတော့ဟောဒီအဇာတတမင်းဟာအထက်တန်ဆုံးအသာဆုံးဆိုပြီးတော့ပုထုဇဉ်ကြီးထဲမှာသရတရားအထက်တန်ဆုံးဣတရရာဓုရမသွားဘူးလားအဲ့ဒါပဲဟုတ်လားပြိဿယေမိမိအကုသိုလ်ကာယကံဝစီကံမနောကံနေလွန်ကျူးတဲ့အချိန်တုန်းကအသိဉာဏ်ကလည်းနုနယ်တဲ့ဒေဝဒတ်ဆရာမိုက်နယ်လည်းပေါင်းမိတဲ့အခါကျတော့
Abhigorang tamire agudo kayagang wasiga manogani lonjuge bime. Nanda yare a chain, mali swallow the yare a chain ma. Xiao shanangere asada daye agudo boma agudo semadwara li chi lai me soye. Dobre dadema agudo lonju ono asada da lao chi mare agudo rob duma msi babu. Hola. Agudo boma, agudo semala, agudorigo, noctem, mapsi, oh, jabiamala. Mridadu covarebia. Senomia bea minjano mulai de zaga. Waria dea tada than a bimian than a line. The need the yet than a net than a ili at the siabazi. Eddie at the sinjanga madagam yede at the sinjan sora bago. Yuera le soya shindwa babi. Mapsi de agudo, gayanga, wasiga, manoga, ni goda, nama, loa, mapsia, ah, Madi, my malo, psike, bide, agudo, gayanga, wasiga, manoga, nile, timare, maize, don't be dot, nauta, adip, yamabo, aune, sao shao, tene, like me, soye, eera, agudo, gane, bada, lade, waria, namugo, paindwara, babe, tamu, sina, msibula. Let we chin don't jiba. Hola, Tazwe, Nambat don't yaro, Breday. And no banana, good lana, obada, ya, wayamo. Mimi, Gayana, wasiga, manoga, nima, mapsibola, dide, kudo, diari. Tana, goodo, webshibi, dila, goodo, webshibi, bawana, goodo, webshibi. Diana, yare, goodo, webshibi, we are wizards, so yare, goodo, webshibi. But I don't long any song, you are a good web ship here. But it's a go let a be again, do let a be again, go let chandare, do let chandare, so a good long and case up, madam yadwe. Good than a ma, so oh yabi la, look, meji, but it's a babioman. Oh, Daisy look, you know, than 2012. Good than a madana gomuri, son Ravila. Dila gomurio. Pawana gomurio. Diana gomurio. Juzai, Juzai never that is a joe, be the hola. Eh? But in that, Diana Rama, Drua, the Rinjana, Albogone, Pamplemia, we be the head, Benny, Pavonji, I point gin and dog. I won't see them, dog. I won't you hold out the new even Hamlet, dog. Hola, Marie, through a point of choice, and load. They are where the Jemad and Luada, Dimom, Yomaza, Gongamido, Georgia, Najava, and Painiada, through a pony or a man choice, and Hala, Tarama, Kujade, Pony, Babizo, and Edine, Yamido, Teresa, Paladin, Head, Dina, Guria, Barcini, Bagado, Hola, that's when no sense are old men. Hola, and I'm bringing that. But she did a kudo, Diago. Hola, she on Josiah Mala, but she on Niamala. But she did it, Gayangan Gudori, Wazigan Gudori, Manogan Gudori, Hori Goye, Yodian, and Nozaga Goye, see a semare. A mere chibo, Josani, so in Noma, but it's a Mapsi, these only Josani, so in the Mabada Luna, Waria Gado, Satin, Lu Yani Babi. ငါသည်ငါရဲ့ချွေးနေစာစစ်စစ်လေးတွေနဲ့ဒါနကုသိုလ်တွေမှာဆွမ်းသင်ကကြောင်းစဉ်ပြည့်စုံလေးပါစွာလှူလိုက်မယ်ငါရဲ့ကာယကံဝစီကံမနောကံနေရင်ပြီးတော့ငါရဲ့ရုပ်တရားနဲ့နှုတ်စကားကိုထိမ့်သိမ်းလိုက်တယ်သီလကုသိုလ်တွေငါရအောင်ဆောက်တည်ခြင်းသုံးမယ်ငါရဲ့စိတ်အစဉ်မှာတောင်းကြနေတဲ့လောဘဒေါသမောဟမာနကိလေသာတရားစိုးတွေကို เมียยาก็เนอองเนยาก็บ่าอองบายาก็ฉုံเหงอองก็จูซาไล่เมยโลฐานะทีละภาวนากุโตรีปอมาปริตัยตูบัวอองจูซาปิ๊ดละตุ่ยจินทุ่งได้ยินอีเอระนัมเบอร์3ตมะปะรันลุงละวริยะเตียโกผิดจิตณีดาบาเวอี้มะจีบูล่ะโตโตเมียเมียเยนิเซนบวะปริตัยสินซาจีซาကုသိုလ်တွေတိုးနေတာလားအကုသိုလ်တွေတိုးနေတာလား